봐. 베네수엘라요. 아, 까니 와, 봐라. 린리 웬만 비와. 피치 와, 떼, 떼. 어머, 나 비대, 뭐, 너. 쌈매 비치 떼. 부터 비대, 쌈매. 얘 나래, 왜, 왜 너매도 리라. 할로, 민라, 와시. อ่าเปิ้นลงแม่มาดิยะนี่งาแม่นลงไม่เอาล่ะเปิ้นเปิ้นเท่าดาดาเปิ้นเปิ้นเปิ้นเท่าปูงาเท่าไหร่มันนี่เท่าลงไม่เอานี่วนมามายามมาดิวนมาไม่ได้เอ๊ะงาบ่กันนี่เนี่ยงัวว่าเชิงไม่สิดิอ่าเปิ้นเท่าไว้ตุ้ยจม้าตุ้ยจม้าตุ้ยดิแม่งกูจม้าตุ้ยเปิ้นแม่อืมเปิ้นเท่าท้าเด้เปิ้นเท่าท้าเด้ลิ่นเลียจม้าตุ้ยเยจนาปิเกทอง ไซน์เพจอสิบอ่ะจนาอตุบ่าฟอลโลเวอร์กูบ่ละผิดตัวอีเด้46ฟอลโลเวอร์48,000จ่อชื่อเด้เพจกะดาจม้ารวยยันนาปิเกทุ่งไซน์เพจอำมามาชินจนาอตุบ่าဒီมายันนาปิเกทุ่งเนี่ยไซน์ฟုံးนัมเบอร์เกเพจนัมเบอร์ดีอ่ะรวยหลุจนาไม่ต้องมาอ๋อบังกอกเลยดารวยหลุจนาไม่ต้องมาอู้จนาอตุบ่าไลไม่กอกเลยจนาอตุบ่าจม้าอสิบอ่ะ เรียนชอบไปเจ๊ซุเต็มมาเลยตัวตะแยกจม้าว่าดาวพนัดดีเนี่ยเอ็งจีดิกิฟต์อเวย์ไปมั้ยเนาะกูอ่ะไม่ช่วยอ่ะดิลูกเนี่ยมายกเตียจีไอ้อตุ้ยเล่ปอไล่วาเลยไบจีตรงอ่ะไบไม่จีเกินอ่ะเอาไบไม่จีเกินหมดไบจีเกินเฉยมาวุ่นเหมือนเลยมาไล่แต่ว่าจ้าใส่ปิ๊บสลิปปาซื้อมาเลยตลอดเลยไบจีอ่ะวุ่นลงไม่เอาดอกดิเอาไปไบจีเนี่ยวุ่นเหมือนตัวกูจ้าတော့ ขนาดไซส์เนี่ยกูว่าว่าล่ะล่ะขนาดไซส์เนี่ยไม่ตอหรอกอ่ะท้าวตีลงมาอติดดีสิอ่ะอะไรเนี่ยปี้มั้ยโมเดลนี้โมเดลนี้ญาติมาลีรู้อะไรญาติมาลีอยู่ส่วนลาพี่แล้วจูรู้อย่าไปเนาะจม้าปุ๊สีตีนไปมาเมเตียอะไรนี่ปี้สินลูกคลีลีนี้ก้าวนี่ควาลีจ้าวมั้ยอติดถั่วตาลีจ้าวมั้ยเนาะอติดถั่วแต่ GIE นี้จ้าวบ่มั้ยตะควินจี้ดิจม้าตะมาเนี่ยตะควินมาไม่ตอจม้าละกะว่า มาปฏิมาเพจจม้าตะควินจี้ติจ้วมินติถั่วติหาลีติกูจ้วตําเมชินพี่จ้อกะนะนิยงบาลีจันนี่แหละจม้าอยากใจซงนี่ดาลีกูย้อมจินเนาะดาลีอกูย้อมจินเนี่ยดาอยู่เลยย้อมจินเนี่ยอืมมาจิไลอติถั่วเตยสิงวาริโอดาลีติปะจินเนาะอลูจินเนี่ยส่วนเนาะจม้าเอามาปิ่นทอดทาได้เยนาปิเกทุ่ง page มาตั้วพี่รอเวลุยาบาระ ดาก้องลงอ่ะจีไอเซอร์ติฟิเคทป่ะเลยใส่นี้เนี่ยลောက်ทาได้แล้วสุดดีป่ะเนาะไบพุงเอ็งจีชื่อเก๋ปี้แม่พี่ก็คลีเอ็งจีเหรอจม้าตาลีอ่ะเลยตะนิดๆจี้ล่ะอ่ะก็ใส่เอลูป่ะเนาะงงๆว่าเวลาได้มวยกาตาเวลาได้เอ็งจีอยู่ตัวรู้จริงตะชู่หาดิกูตองมวยอ่ะจะไม่ตอรออ่ะดิแล้วจม้าแล้วส่องปี้แม่เนาะอกงลงว่าดิรู้อัดแต่ตัวดิตะเกลรู้อ่ะมาพี่จม้าปี้แม่โพสต์ติ้งปี้แม่ไอ้เอ็งจีปုံลีพะแน่ปုံลีติ
ေးနဲ့ပြဒါ GIA certificate ပါတဲ့လက်စွပ်တည်းပဲเนาะဒီမှာဒါလေးဆိုလို့ရှိရင်ဒါလေးကစိတ်ကြွက်လေးပေါ့အလယ်က3လုံးပြီးလေးနဲ့ဒီကြွက်လက်စွပ်ပုံမှာအလယ်ကစိတ်ပွင့်ကြီးလေးနဲ့เนาะ GIA certificate ပါပါတယ်ဒါလေးဆိုလို့ရှိရင်တရားနဲ့12သိန်းပါရှင်လက်မ112သိန်းလက်ညှိုးဝဟာကြီးကတော့0.93 ကလပ်ကြဒီကြိုင်းနဲ့ဆိုလို့ရှိရင်တော့တရက်တီကြုံမယ်ပေါ့နော်တရက်တီကြုံကိုဘေးနာ10လုံးစည်းလေးနဲ့ရံပေးထားတယ်10လုံးစည်းလေးနဲ့ရံပေးထားတယ်ဒါလေးရဲ့ဈေးနှုန်းလေးပြောပါမယ်နော်ဒါလေးက183သိန်း3000ပုံမှန်ဆိုကျမတို့ကြဒီကြိုင်းစိန်နေဆိုလို့ရှိရင်300ကျော်သွားပြီပေါ့တဲ့လားဒါတော့လောက်ဆိုပြီလေဒါကဟွာပေါ့နော်တရက်တီကျော်တယ်ဒါကြိုင်း certificate ပါတယ်ဒီကောင်လေးဆိုရင်183သိန်း3000 300အောက်လေးနဲ့ရမယ်ဟိုင်းလေဟာလေးလားလက်ကောက်လေးက83သိန်း2000ဟွာလေးဟန်ချင်းလေးဟန်ချင်းနှစ်ခုရအောင်မယ်နော်ဒါလေးအရန်လာကျမဝတ်ဖို့လောက်ထားတာဒါလေးက83သိန်း2000ကြမှာပြမယ်အဲဓမ္မဓမ္မဒါတမလက်ကအကြီးကြီးသေးတာတကယ်တော့ဒီဓမ္မခလေးမွေးထားတော့ဖတိမဖြစ်ခုတော့ဝေးချနေဓမ္မဒီနေ့သမင်း3ရက်မစားဟွာပဲ juice ပေါ့နော်အဲ့ဒီဟွာတွေအသီးဖြော်ရည်တွေပဲဓမ္မ3ရက်တော့အပြင်တလားတိတိရ
အစားတောက်စင်ကြပါမယ်အဲ့တော့ကျွန်မပိန်သွားမလားပေါ့အခုကလေ့ကျင့်ခန်းလည်းမလုပ်နိုင်သေးဘူးခဏကိုရရန်ကျဲဓူးနေလာလို့လေအဲ့အစားနဲ့အရင်ရှော့လိုက်မယ်ရှော့ပြီးတော့မှလေ့ကျင့်ခန်းလုပ်မယ်ဒီလိုဟန်းချင်းလေးကဒါလေးဆိုလို့ချင်းကျွန်မလူမျိုးအဲ့လိုလက်နည်းနည်းလူကောင်ကြီးပြီးတော့ဟိုဟာဖြစ်တဲ့လူမျိုးဆိုလို့ရှိရင်တော့ဒီလိုထက်ထဲလေးဝက်ဒါလေးကပုံမှန်မြန်မာလေးနေဆိုရင်တော်တော်ကြီးရဲ့ site ကမှာပါတယ်ကျွန်မနေအောင်တော်တော်ကြီးရဲ့ဒီကောင်လေးဆိုရင်83သိန်း2000ဒါနှစ်ခုရအောင်မယ်နော်လက်စွပ်လေးပြန်ပြောဦးမယ်နော်လူကြီးဝေရှိရရှိရဝေးကတော့ပြောမနေပါနဲ့ရှင်ရင်ကျွန်မလည်းချနေတာဒါလေးလူကြီးဝေခုံလက်စွပ်ပြအောင်မယ်ဒီအလျားကောင်လေးကလည်းငါးမူးကိုက်လေးဒီလားငါးမူးကိုက်တော့ 0.5 ကလတ်ဒါလေးဆိုဈေးနှုန်းလေးက66သိန်း1000ဒါလေးတော်တော်နဲ့66သိန်း1000ဒါလေးကတော့3လုံးစီ3လုံးစီလေးဒါပေမဲ့ तू ဘေးနာစိတ်လေးရံပေးတာတော်တော်လေးထည့်တယ်အဝေးရကြည့်လို့ရှိရင်အာနှစ်ရက်ဒီကိုက်ကြီးတော့ထင်ရတယ်ဒါလေးဆိုရင်48သိန်းပဲတန်တယ်တော်တော်ကြီးတန်တယ်ဒါ GIA certificate ပါရနော်48သိန်းဒါကတော့ဘယ်တော့မှမယူတဲ့နှင်းစီလက်စွပ်ကြီးအလဲက GIA စိန်နဲ့ပါဒီကောင်လေးက134သိန်း9000သူကတော့အလဲက1သူက 0.6 တဲ့3မက်ကိုက်ကျွန်မ3မက်ကိုက်ပေါ့နော်တရတီနီးပါပေါ့3မက်ကိုက်စိန်နဲ့ဒီကောင်လေးကဈေးနှုန်းလေးကတော့တရာကျော်ကျော်လေးပါပဲ134သိန်းကျော်ဒါလေးအရန်တန်ပြောတော့တန်ကပုံတန်ပါတယ်ကိုကြိုက်ကိုရောင်းကိုတန်းပြီးပြီးသွားနေလို့ငါရောက်ငါငါဝေးသွားနောက်ဟာရီလာမယ်နောက်ဟာရီငါရေလင်ငါပြအောင်မတော်ကြဘဘူးလွင့်လွင့်လွင့်မပြီးဖြစ်နေကျမယူလဲကျမပြအောင်မမမဝါချစ်ပြရဲကျမမဝါချင်ဝါလဲကျမမကောင်းဘူးဒီလားနေရထိုင်ရလေးလံထိုင်မိုင်းပြီးတော့ဒူးရီရောခါရီရောနိုင်ညဆိုအေးရအဆင်မပြေဘူးအဲ့လိုမကောင်းဘူးကျမလှလိုက်တာဒါလည်းပြအောင်မယ်ဒီမှာအော်အေးညတာနှစ်ခုရှိရဲ့လို့အောက်ပင်ထောက်ထားတဲ့ဇီယိုပဲသွားတော့တခြားပင်ထောက်ထားယူရဲ့ချောကြလိုက်လွင့်နေတဲ့အချိန်မှာဟိုဟာလေးဟိုကွန်မန့်တွေကို reply ပြန်ပြီးတော့ messenger ကိုသွားတဲ့ဟာတွေကြီးပြီးအတုပါနော်အခုဒီမှာကြီးနေတဲ့လူတွေဟိုဟာဖြစ်မှာဆိုလို့ကျွန်မပင်ထောက်ထားတဲ့ဇီယိုပဲသွားကျွန်မတို့လိုက်လွင့်နေတဲ့ဟိုဟာဓာတ်ရိုက်လိုက်လွင့်နေတဲ့အချိန်မှာဟို paper ကဆိုင် page ဘက်ကနေ messenger ကိုသွားလို့မရဘူးပရိသတ်ဘက်ကပဲ messenger ကိုလာလို့ရမယ်မှားမှာဆိုလို့ဒါလေးပြအောင်မယ်ဝိတ်ချနေရဲ့ဟုတ်ကဲ့ရမ်းချနေရှင်ဒါလေးပြောပြမယ်နော်ဒါလေးကအကျဲလေးချစ်စရာလေး88သိန်း4000ပါဒါလေး88သိန်း4000သူလဲအလဲက 0.3 ကလပ်ပါ3လုံးစီလေးနဲ့ပါဒါလေးက86သိန်းလှလိုက်တာရွဲပြောက်လေးဒါလဲ GIA certificate ပါတယ်အလဲစိန်လေးက 0.31 GIA စိန်လေးရင်းနဲ့လုတ်ပေးထားပါတယ်ဒါလေးဆိုလို့ရှင်86သိန်းအတိပါဒါလေးကတော့88သိန်း4000ပါမမူအေးရဲ့ဖန်နီလားကျမမမူအေးကာရိုက်တာကိုအရင်ကြိုက်မလို့ကျမသားလေးရဲ့နာမည်ကိုမူးလေးတစ်လုံးပအောင်လို့ကျမပေးထားပါတော့။သားလေးရဲ့နာမည်ကမူးမြင့်ရောင်စင်ထွန်းပါ။အာရောင်စင်ထွန်းဆိုတာလေးကတော့သားကြီးရဲ့နာမည်။ဒါလေးလား။အခုနော်33သိန်း5000ဒါလေးပြောမယ်နော်နှစ်ဆွဲလေးနှစ်ဆွဲလေးက33သိန်း5000အာတူထျံခွက်ကလေးပါရှင်တူထျံခွက်စိတ်လုံးကြီးကြီးကြီးလေးနဲ့နော်ဒါလေးအရန်တန်တယ်ကျောင်းကတော့ကျမဆိုင်ရကျမဇောင်းနေကူတက်ဒီမှာတူတီယံကဒါနဲ့ဝမ်းဆက်ဒါခုနလူကြီးဝတ်လေးမရဘူးလားပြောလို့နော်လူကြီးဝတ်လေးပြပေးမယ်ဒါလေးက108သိန်း4000ပါပွဲတက်အမိုက်စား108သိန်း4000ပါရှင့်တူတီယံကဒါလေးလားနော်တော်တော်လားဒါလေးအမီးကပြပေးရနော်108သိန်း4000ပါနကက်လေးက33သိန်း5000ပြီးတော့ဟွာပြအောင်မယ်ဒီရာဒီကြောက်စိမ့်လေးအရင်လာခွဲကြောက်စိမ့်လေးအဆောင်အနေနဲ့ဆိုလို့ရှိရင်လည်းတော်တော်ဝတ်လို့အဆင်ပြေ116သိန်း5000ဟင်နားလိုက်တာကြောက်စိမ့်အရေးကောင်းကောင်းလေးကိုမှကျမတို့ကစိမ့်ကိုလုံးဝစိမ့်ပွင့်ကြီး10လုံးစီးလေးနဲ့10လုံးစီးလေးနဲ့ရံပေးထားတယ်တော်တော်လာပါလေဒါလေးက116သိန်း5000ပါဒါရယ်နော်ဆယ်သိန်းနဲ့ဂျူလီကပီတီပလက်တီနမ်ထဲမှာသူရှိပါတယ် 18K ပေါ့နော် 18K ထဲမှာရှိပါတယ်ဒါပေမဲ့ကျမတို့ကဟိုပါပေါ့ဈေး 18K နဲ့ရှင်ကြဈေးနှုန်းလေးကအတက်ကျလေးရရှိအားကြောင့် online ကနေမြေအောင်ဆိုင်မှာပဲရောက်မယ်ဆိုင်လာပြီးတော့ဝဲပါ online ကနေစင်တင်နဲ့တောက်ထဲပဲရောက်ပါတယ်ဒါလေးက19သိန်း9000ပါရှင်19သိန်း9000ပါဒါလေးလည်းရွေးပြောက်ကလေးချစ်စရာလေးပါရှင်ကွာမလေးကိုထုံးလေးအောင်ခိုင်းနေမှာလေးတွားကြည့်လို့ရလေအပါလေးတွားကြည့်လို့ရဟာပြာသာမနေ့ပြန်ရတဲ့
ဟုတ်လားအဲ့လားဖြစ်ဖြစ်ညာလို့ဟုတ်လားအတူဝါလို့လားတီတီယုတီတီယုမေးလိုက်အာជីជីပေါ်ရဟုတ်လားမလည်းပြရတကယ်ခါတယ်ဖြစ်ညာလို့မလားစိတ်ရင်းသွင်းရမလားအာနမီနမီရပါရဲ့ပါရဲ့အဲ့လိုဟုတ်ပြီးရမလားအတူလုံးလိုက်မယ်လေတီတီယုကိုပဲပြောလိုက်တော့မလားဟောင်းပြီးရောပြောတီတီယုပြောလိုက်အာပေါ့ကိုရအောင်ဥမာလေးတကားဖွင့်လိုက်လေအထဲမှာတက်တူးတူးနေဒါလေးသားလေးဆလင်းဝါလေးနှစ်ကွင်းပြပေးမယ်နော်အာဒီအပွင့်ကြီးကတော့40အဲတန်လိုက်တာ49သိန်း4000ဒါကြီး49သိန်း4000နဲ့နော်ဒါအပွင့်49သိန်း4000ဒါ34သိန်း8000ကြောက်ထဲအောင်မှာထဲထဲကြီးဝှစ်ချင်နော်ဒီလိုအကြီးတွေရမယ်အရန်လိုက်တာဒါလေးတွေဝှစ်ကြပါလိုက်လှလိုက်တာအဝိုင်းအောင်ကြိုက်တဲ့လူတွေအဲ့ဒါလာတော့ဘုံရိုက်ပေါ့ညရိုက်လိုက်မလေးထွေးရပြန်ပြောဒီမှာဒါလေးကိုကြိုက်လို့တဲ့33သိန်းဘလား33သိန်း5000ဒါလေး33သိန်း5000ပကုတ်ကူကကြည့်နေရဲ့တဲ့အော်ကျေးဇူးတင်ပါတယ်ပကုတ်ကူကျမရောက်ဘူးတဲ့ပကုတ်ကူမှာကျမဝါလေးဆိုင်ငွေလေးလာဖွင့်ပေးဘူးပါတယ်ပြောဝါလေးပြအောင်မယ်เนาะဒီမှာလက်စွပ်လက်စွပ်ဝါလေးပဲ20 23သိန်းဒါလေးကအသေးလေးကအသေးလေးက18သိန်း3000တန်တန်လေးတွေလာမယ်ကြောက်ွက်ကလေးရောကြောက်ွက်ကလေးက55သိန်း5000လေးလှလိုက်တိုင်းတော့မိုက်စားရလာမယ်เนาะမိုက်စားရပြမယ်ဒီမှာဟောနင်တို့ကလည်းလဲနေတော့အဲဒီမှာပြမယ်လက်စွပ်နဲ့တော့ရန်ဖြစ်တယ်ကျမအဲဒီမှာစိန်သားကိုကြည့်လိုက်နော်လက်ညိုစိန်ကြောက်ွက်ကြီးပါကြောက်ွက်ကြီး55သိန်း5000 55သိန်း5000မှာလက်ကလေးကစိန်ဟိုရွေးပြောက်ဝိုင်းလေးက23သိန်းမှာ21ဖိရိုက်တာမဟုတ်နော်23သိန်းမှာဒါလေးကအသေးလေးကတော့18သိန်း3000မှာရှင်အသေးလေးလက်ချစ်စရာလေးအသေးကငကက်နံဝန်ဆက်ရှိနေငကက်ကကုန်လိုက်တယ်ဒါလေးက18သိန်း3000မှာအသေးလေးကကောင်မလေးတို့လက်ဆောင်ပေးချလိုက်နော်ငကက်လေးတီချပြပြီးဒီဇိုင်းလေးစိုက်ဟုတ်ပြီရှင်ပြမင်းအဲ့ငကက်တီထပ်ပြအောင်ငကက်တီကြည့်စီနေစားငကက်ကိုတပွင့်အသေးလေးရှိရလေဆယ်လုံးကြီးအသေးလေး24,900မှာဒါလေးဆိုအမဟိုကပြအောင်မင်းယူအောက်တမနှံ့လို့ပြချပေးတာဟာလေးအိုးမလီမှာဟိုးရှိနာဒီဆွဲတီလေးကိုပြချင်တာတော့ခုနလမ်းလျှောက်သွားရင်လည်းဖက်ကနေကြည့်လိုက်တာကျမ်းလာနေလို့35သိန်း5000ဒီမှာပြမယ်နော်ဒါလေးယူသေးချင်တယ်ကွယ်လှလိုက်တာ35သိန်း5000ပဲရှိရကွယ်35သိန်း5000ခရမ်းဆွဲစိန်တစ်ပတ်အရန်လာတယ်ဒီမှာလဲပြီးမှကတ်ပြမယ်နော်စိုက်ကလေးတိလို့ရမယ်ဒီမှာဒီလိုလေး35သိန်း5000ဒါလာတော့ငါအကိုင်းနဲ့ငါပြပြကြလို့အတက်လာအားကြောင့်မမြင်ဘူးပါဘူးကြည့်လိုက်ချစ်စရာလေးဖြစ်တယ်လက်ရှိချင်းလည်းလာနိုင်ပြီခင်ဗျာငါဘွားရေကုန်းကုန်းလေးနိုင်နေအဆင်မပြေဘူးခါးကြီးလည်းနားလိုက်တာ209သိန်းနဲ့အမလီလုံးဝချက်ချက်ကြီးကြီးစိုက်တဲ့လူလေး209သိန်းဒါရင်တိုးဆွဲသီးရနော်ဆွဲသီးလည်းရမယ်ရင်တိုးလုံးလို့လည်းရတယ်နောက်မှဂျိတ်ပါတယ်လာလိုက်တာဒါကြီးကိုကပ်ပြအောင်မယ်လေဘင်းမှာဒီနေ့ဝင်လာတဲ့အင်ဂျီကတော့မထော်လေးဖြစ်နေရယ်ကွယ်ဒီခံပြီနော်ဗျံမရာလေးရောဖြစ်နေဒီလိုလေးအမလေးလာလိုက်တာ209သိန်းချေးနေရပဲဝယ်ချလိုက်တော့19သိန်းနဲ့15သိန်းမရအပြောဖို့မင်းနေဒီနေ့ live စမှာဝယ်လို့5ပါဆက်ဒီစကောင်းရှိရယ် short ပေးဖို့မေ့သွားလို့ sorry ညားပါလားဒါလားဟာလီးတွေအတိထုတ်တာတယ်ဟွာပဲ30ဝင်းကျင်ပဲကြမယ်ဈေးမတော့ရသေးလို့စိန်ပတ်ပတ်လေလीနော်30ဝင်းကျင်ပဲကြမယ်လက်တိုင်း73 45ထုတ်ထားတယ်မထွက်သေးနော်တစ်ပတ်လောက်မှရမယ်အာဗာလဲခရမ်းဆွဲပြရဲမမဆမ်းမန်ခရမ်းဆွဲ15ဒီယုံ18သိန်းက18သိန်းဟွာလုံးကြည့်ရ 5% ဟိုနေငါငါနှုတ်လိုက်ပါမင်းညုံခဏလေးတော့အမတို့ကျမစင်ချာရင်တော့အဲ့လိုလည်းမလုပ်တော့ဘူး18သိန်းအနှုတ်5ရာဂိုင်လုံး16သိန်း1000ဝဲတယ်အမ15သိန်းလုံးမရအောင်16သိန်းဆိုရင်စဉ်းစားပြီးမယ်ဘလို့
အဲ့တော့ဒီမှာတောင်းွက်ထပ်ပြီးရှုပ်ပြရမှာနော်စောက်ကြောင်သိန်းတော့ရ15တော့မရဘူးဝိဒါနဆွဲလေးလာတယ်ကျေးဇူးပါရှင်နဲ့အတွားယူပြီးလိုက်150စိတ်လက်ကောက်တယ်ပြရရင်နဲ့အမကြီးကလေးရက်တရပြေးပြီးရှင်နဲ့အဲ့ဒါသစင်းသားဟုတ်ဟိုကရွှေရောရှိတယ်ကလေးဆိုရွှေလေးပဲရွှေလေးပဲစီကျမသားလေးလည်းအဲ့လိုရွှေဟိုဆွဲကျူးလေးနဲ့ဆွဲပြားလေးနဲ့လေသူတို့အဲ့လိုနေနံပုံစံလေးသာသာပလီဆိုတော့ကြွက်ကလေးနဲ့အဝိုင်းလေးနဲ့အားလေးစင်လာ150လားလောက်ပြလူလေးလည်းမသိဘူးဝင်းငယ်တဲ့ပြမြမကြီးခဏလေးနော်ကျမအဲ့လိုမျိုးကိုကပြတီးပြရုပ်ရက်တစ်ချက်ဒီဟာလေးကဘာလေးလဲခရမ်းဆွဲလေး25သိန်း900ငယ်ချစ်စရာလေးဒါလေး25သိန်း900ငယ်ဒါလေးချူပါလားချစ်စရာလေး daily wear အနေနဲ့အဆင်ပြေရနော်ဒါလေး25သိန်း900ဒါလေးက38သိန်း300 38သိန်း300မှာသူမျိုးစားတော့လက်တွေတုံနေတယ်ခဲကြပါအောင်ကျမကဝိတ်ဝိတ်ချနေရလေသုံးရက်ဂျူးစတောက်ရမှာဟဟာသူမျိုးမစားတော့လက်တွေတုံနေတယ်ဝိတ်တီစားလိုက်တာခဲကြပါအောင်ရှင်ပစ္စည်းပြလက်တွေတုံနေသူမျိုးစားခြင်းမ22သိန်း900ဒါလည်းရင်လို့ရတယ်ဘယ်လိုမျိုး22သိန်း900စွဲကြည့်လို့တို့လို့တရမ်းလာတယ်တောက်ကြတောက်ကြပါဟုတ်လားအဲ့လိုလေးလည်းရှိရဲ့ညီမလေးတောက်တာသူပူးရုပ်လေးနဲ့အစွဲသေးလေးရှိရဲ့ဒါလေးကကြတော့200နဲ့225သိန်းအရန်လာတယ်လုံးဝမိုက်စားရင်လို့လည်းရတယ်စွဲသေးလည်းရတယ်လက်မဝယ်ထားတဲ့ Ruby စိန်ပတ်လေးတိစားပြပေးဒါမြောင်းတမောင်းကစားဒါဟိုလေးအလဲကဟိုပဲတတိလေးပါဒီကောင်လေးက0.5ကလတ်လောက်ပဲအာ0.7ကလတ်လောက်ပဲရှိတာတကလတ်တောင်မပြည့်ဘူးဒါလေးရည်ဒီနားကသူကစိန်လေးကိုဟွာလေးနဲ့အာ10လုံးစီးရဲ့15လုံးစီးရဲ့လေးရံပြီးသားဘာလဲအေးလို့လားလိုက်ဝင်နေတာလိုက်ဝင်နေတာဆရာကြီးကျမစော့နေတယ်ထင်လို့လားရှင်ကဒီဟာပန်းပွင့်လေးကလာတယ်98သိန်း300ဒါလေးလာနော်98သိန်း300ပိစကလွင့်နေရလေဒုပိစကဖိုင်းမိုင်ပိစဒါလေးအစ်စ်ထွက်လာမှာတက်တူးထိုးနေတဲ့အကူကြီးလာပြနေတယ်ဒီဒီဘက်လောင်းကိုလိုက်တဲ့အချိန်လာတာတော့မမြအောင်ပြေးပြွားရခလေးပုံလေးမိုးမြင့်ရောင်စင်တို့ရဲ့ပုံလေးအမွှေးပုံလေးအတူညောဘက်တည်းလားအမွှာလိုပဲခလေးပုံလေးတို့တာပါยามสเต็มพี่ๆอยากจะพี่ไหวพี่เสื้อดิยานารู้มนาบ่าวทมิ้นซาไอ้มาฉี่เดียวเล็ดเดียวตกเนี่ยอยากจะทมิ้นซาจิงอยากจะดิมาเล็ดเดียวตกทมิ้นซาได้อยู่ดิเนตาจริงครับดาลีอ่ะฉิเสียอ่ะดิတော့ညူซีตัวยี้ย้องเนี่ยมุ่ยဝင်เลยคณะเปียวเตีย18ตังค์เลต้าบลูม้องทุบตาတော့อยากจะเตีย18ตังค์เลต้าအားလေးလဲဟွာရင်လို့ရမယ်ဆွဲတိရမယ်118သိန်း400မှာအနည်းကလေးဖြည့်ပြောင်း118သိန်း400မှာရှင်လှတယ်အရန်ပဲရန်အော်အခုဟွာလေးကိုလိုင်းပြရမြားလေးတွေတဆက်စာလေးထုတ်တာအော်ဟဲ့မီစံပေါ်ပြီးရောခဏနေရောငါရဲ့ဟိုမြားဆွဲတိရောဈေးမထွက်သေးပြအောင်မယ်ကြွားချင်လို့ဟောလားဟွာလက်စုပ်ကောလက်စုပ်ကောပြရလေးတယ်ပြီးရောပြရမလို့ဟာယူရှိရောအသေးဖက်တာလေးပြရမလို့သူကအလုံးနဲ့တိတ်မတည့်စင်ဘောင်းနေမူလာတော့လိုက်ပြရလို့ရှိပါစိတ်နဲ့ကလေးပြအောင်မယ်အရင်အလုပ်ကျူတာ12သိန်း900တကွင်းစိန်12သိန်း900မှာတကွင်းစိန်နဲ့ကအဲ့လိုအပေါ်နှစ်ပေါက်ကလေးမှာတက်ချစ်စရာလေးတချို့နှစ်ခေါင်းမှာအပေါက်ဖောက်ထားရင်ညီမလေးရှိရယ်မောင်လေးတွေရောအဲ့လိုမျိုးလေးဆိုတက်လို့ရနော်ဒါလေးကအာ12သိန်း900ပဲ900ไก่ลุงดิสกางชื่อเนาะပြောผู้มีนี่ลูกดาวเว้ยดาลีอ่ะ14သိန်း900ตะวินใส่นักกะดาลีอ่ะ14သိန်း900มา14သိန်း900อโชไม่ป่าวถึงจะจ้าไม่ป่าวออเรจินเนี่ยเว้ยตะจ้าเนี่ยหมดว้าวอติผ่อยไปบอกอ่ะเนาะดาลีอ่ะ13သိန်း900ดาอปอ2ป่าวนี่ตะ2ข้างป่าวมาตัดเลยยา13သိန်း900มา73သိန်း400အញ្ញမ်းလာရယ်နော်ဒီဟာလေးအမနှက်ကလားဒါဘယ်လောက်33သိန်း500ဒါလေးကပြီးတော့ဒီမှာဟာစိန်တပွင့်နှက်ကလေးပြအောင်မယ်ဒါလေးက14သိန်း600နဲ့တပွင့်လေး14သိန်း600ပင်ထောက်ထားတဲ့ page ကဒါရင်းသားပီကီထွန်းရဲ့ page အမှန်တော့
တဏအမားနော်မာဝါလေးတွေတစ်ဖက်တစ်ဖက်စီခွဲရောက်လာတာရှိရဲ့တစ်ဖက်တစ်ဖက်စီခွဲရောက်လာတာဒါလေးဆိုရင်ဟိုက3လုံးစီကျမယောက်ျားတစ်ဖက်ပန်လာတာ3လုံးစီ DI စက်တီစိတ်နေပါ3လုံးစီသူကတစ်ဖက်ကိုဘလောက်လဲ23သိန်း8000နဲ့ရမယ် GI certificate တပွင်နဲ့ဝစ်ချင်တဲ့မောင်လေးတွေအတွက်23သိန်း8000နဲ့ရမယ်เนาะ3လုံးစီလေးပါထက်ထည်လေးပါเนาะဒါလေးအရင်လာပါတယ်နှခွင်းလေးလည်းရမယ်တစ်ဖက်တည်းခွဲရောက်နေ6သိန်း2000နှခွင်းက6သိန်း2000ဒီစက်ကြာလေးလည်းလာတယ်စက်ကြာလေးစိတ်တပွင်လေးထူးလေးပဲလေးပဲတည်းထုတ်ထည်လာတော့စက်ကြာလေးက5သိန်း4500တပွင်လေးခွဲရောက်ပြီရေနော်စိတ်ပွင့်ကြီးရှိတယ်ပြမယ်သွားစိတ်ပွင့်စိတ်ပွင့်ကြီးစိတ်ပွင့်ကြီးအဲ့ပေါ်အကြီးရေကုန်ယူခဲ့စိတ်ပွင့်ကြီးပြမယ်နော်ဤသူအဖြစ်ကန်လူတာညီမလေးရေဟိုတခုရှိရမှာချွေးကြတော့လေဇီးလေးအတက်ကြအပြောင်းလေးလေးရှိရတဲ့အတွက်အမအဆိုင်မှာပဲရောက်နေရှင် online ဆေးလေးမရောသေးလို့ပါအဲ့ဒါလေးလည်းလှရနော်ခေါ်ရယောက်ျားလေးဆွဲရင်မိုက်တယ်ပလက်တီနမ်စိတ်ပွင့်ကြီးရေပြမယ်ဒီမှာတန်းစီပြီးပြမယ်ထက်အောင်ကြည့်သေးတယ်။ဝိုင်းရှိတယ်လေဝိုင်း200ကျော်တန်းစိန်ပွင့်ကြီးရေ GIA certificate ပါတဲ့ GIA စိန်ကြီးကြီးပဲတည်တံ့ပြမယ်လုံးဝအကိတ်ကြီးရေငါမှုကစုံတရတိပါဟုတ်လားစုံတရတိကျော်မယ်စုံတရတိကျော်ပါမယ်ဒါလေးက 0.53 စုံလေးပါတဖက်ကိုငါးမှုကိုက်ကြော်ပါတယ်သုံးစုတရတိကြော်158သိန်း2000 GIA certificate ပါပါတယ်အမလီတော့လိုက်တာရှင် GIA ရဲ့ GIA ဖြစ်နေရနော်အမလီ certificate ကြီးနဲ့ရောင်းပါမယ်ရှင်လှလိုက်တာဒါလေးကဒါလေးအရင်လှပါတယ်158သိန်း2000မှာငါးမှုကိုက်ပြီးတော့သုံးတရတိခွဲ 0.7 0.7 ဟွာပေါ့ဒီကောင်ဆိုသုံးမှတ်ကိုက်တဖက်ကို3မှတ်ကိုက်လက်သေးလေးကွာနေတာခွင့်လို့ပြီးအခုမှပြင်ရမှာမဟုတ်ဘူးလက်သေးကတဖက်ကို3မှတ်ကိုက်ပါအဲနှစ်ဖက်ဆိုရင်ဇုံတရက်ဒီခွဲကျော်ပါတယ် GIA certificate ပါပါတယ်ဒါလေးကတော့228သိန်း9000မှာစင်ဝင်ကြီးတွေပြပေးရနော်228သိန်း9000မှာဒါကမရောင်းဘူးကျွန်မဝတ်တဲ့ဟာဒါလေးလုံး90သိန်း90လောက်တော့ကြမယ်ခင်ဗျာဒါကကြတော့ဟွာပေါ့တဖက်ကို 1.5 ကလပ်အဖတ်ဆိုလို့ရှိရင်အာစုံဆိုရင်3ရက်တီကျော်တယ်ပေါ့နော်စုံ3ရက်တီကျော်တယ်ဒီငကတ်ကြီးကတော့625,000မှာစုံ3ရက်တီကျော်ဆိုလို့ရှိရင်အယံလာတယ်ကျွန်မပြ625,000ဟဲ့နော်မလီတက်ကိုပြနေရပဲစိတ်ဝင်ကြီးစိတ်ဝင်ကြီးဝဲစားပါဦးရှင်5%ရေစကောင်းတဲ့သူဘယ်လောက်ကြမလို့ဟာတော်တော်တန်သွားပြီလကမ်းပေးပါဦးဈေးနှုန်းနေအော်ပြီးတော့ရောင်းနေရဒါရီက625,000ဒါလေးကို 5% ချော့ကြည့်ပေး625,000ရှိရရှိရဒီမှာအဲ့အပွင့်လေးရဲ့သေးလေးကိုယူသွားလိုက်998,000အဲ့အဆုံးကမလျှော့တော့ဘူးအမလုံးကမလျှော့တော့ဘူးလေဟုတ်တယ်လေဝဲ998တော့ဘလားတော့တတ်တာ22,000 24,000လောက်တတ်တာပေါ့မယ်ဟွာ 5% ချော့လိုက်လို့ရှိရင်958သိန်းပဲကြောင်းဝဲထားလိုက်တော့စိတ်ကောင်းဝင်လို့လျှော့ပြရအောင်စိတ်ကောင်းဝင်လျှော့ပြဝတ်ပြန်ပါလေအရင်လာရဲ့ရှယ်ပဲဒါကြီးကဖီမီဂွီနဲ့နေဝေးရလူတွေအားပေးလို့ရပါတယ်ရှင်ကျွန်မအောက်မှာမဆင်ကြမှာအောက်မှာပင်ထောက်ပေးတာရေနာပီကီထွန်းသွားပြီးများလေးစိုက်တာအဲ့လေးလေးနှိမ့်လိုက်နှိမ့်လိုက်ကျွန်မဆိုင်ပေးတယ်ဝင်လိုက်မယ် follower 4,800,000ကျော်ရှိပါတယ်အတူတွေနဲ့မိမှာဆိုတော့နော်အဲ့တဲ့ဝင်လိုက်ပါအဲ့တဲ့ဝင်ပြီးရေသွားပြီးတော့ဝေးလို့ရပါပြီဟဲ့ဒါတူဝေးလာဟုတ်တယ်နော်ဟုတ်ဘူးလားဟဲ့ဒါကြီးလည်းလာတော့ဒါကတော့ဝိသောက်ပေါ်နော်ဒါကကြံရည်မဟုတ်ဘူးဒါယူစိန်ဒီကောင်လေးကတော့ယူစိန်ဆိုမဲ့သူလည်း DEF color ပြုဆုံးလေးသုံးပေးရတယ်244စိန်ဒါအရင်စိန်ဈေးနဲ့မို့လို့အရင်ဈေးနဲ့မို့လို့ဒီဟာရရနော်အခုစိန်ဈေးနဲ့ဆိုမရတော့ဘူး244စိန်မှာဟာနော်144သိန်းပါရှင်အမလီတန်လိုက်တာလာလိုက်တာညီမဝတ်ထားနေဆွဲလေး33သိန်း5000မရဲလို့များနေပြီနော်ဝယ်လဲမဝယ်ကြအောင်ဈေးဘယ်လိုရောက်မလားဝယ်ကြပါအောင်ရှင်ဝယ်ကြပါအောင်ရှင်ဒီတပွင့်လေးလဲချစ်စရာလေး12သိန်း9000အာဒါလေးကြံနေရဲ့ရောက်မှာတပွင့်လေးဟာလက်ထီတုံနေခဲ့ထမင်းစားချင်တာထမင်းစားချင်တာအောင်ထားမင်းစားဝယ်ချနေရ12သိန်း8000
ခဏလေးမတောက်သေးပြီးမှတောက်ခုနဆက်နဲ့သိန်း6000လားလိုက်တာလိုက်ပြောရင်ပြောတယ်မောလားခုနဆက်နဲ့သိန်း6000ခရမ်းဆိုကြီးဒီမှာကတ်ပြမယ်နော်လိုက်တယ်ဝယ်သင့်နေကုန်လှနေလို့ဟဲ့လှလိုက်တာရှင်စိန်ပွင့်ကြီးနေနဲ့158သိန်း158သိန်းပါရှင်စိန်ပွင့်အကြီးကြီးနေနဲ့158သိန်းလှလိုက်တာရှင်ဒီဝန်လေးရကြတော့136သိန်း5000โอ้စိန်ညစ်ချက်က136သိန်း5000မှာခဏလေးလက်သေးသွားပြုံမယ်ဟောပြည့်မဝိုက်ညောင်းတော့ဟိုအောက်မပင်းထောက်တာเนาะအဲ့မှာတော့ဝယ်လိုက်ပါနေအောင်အထဲမှာသွားပြအောင်မယ်ဟိုအလုပ်နေကြဆိုင်ကလက်သေးပြင်နေရလေးအားလိုက်ပြအောင်မယ်နော်ဆဆုပြီးွားရပြီးတယ်ပြီးတယ်မာချန်သေးရငါမလောက်ပါသေးဆိုင်မှာရှိတဲ့ဝန်ထမ်းမိန်းကလေးတွေအကုန်လုံးကျွန်မတို့လက်သေးအလှပြင်နေရပါနော်အထဲမှာဥလိညောင်းတာတိုက်သေးလားအမကြီးပါလက်သေးအလှပြင်နေကြပါရှင်ဟဲ့ထမင်းဟဲ့ထမင်းစာကြည့်ဘုရားရီယာမစားတော့ဘူးဘာရောက်နေသူနေကြအနုလေးအော်နေဝါအတုကတာလားဒါတိုင်းဖြုတ်လိုက်ပြမယ်ခဏလေးနော်ဟွာကြီးကဖုန်းက friend ကမှာဖြစ်ဟွာလဲလား fix ဒါကတော့ဆိုင်ရဝင်လန်းနေကိုလက်လေးတွေလှအောင်လို့ပေါ့နော်အဲ့မှာတက်တော်လေးပါလေဆော့ချစ်သိဖြစ်အောင်လို့မဟုတ်ဘူးဘူးမှလည်းဆော့ကြဟွာလေးပစ္စည်းလေးကင်ပြီးရိုက်လို့ရှိရင်လှအောင်လို့လက်သေးလေးအလှပြင်ပြီးနေရပါဒါအရောင်ရိုးအရောင်မဆုံးပါလားဩကတ်တာလားကတ်ထားဝေါသူရိုးဆုံးပါရိုးရိုးဒါအဲ့လိုပေါ့ဒီရေသနာကင်လို့ရှိရင်လှအောင်လို့ပေါ့နော်လက်သေးလေးလှုပ်ပြီးနေရပါရှင်စိတ်ထဲကပြပါလားအမကလေးအတွက်တယ်ဟုတ်မြမလေးဘလို့ပုံလေးလှုပ်ခြင်းနေပြမင်းခလေးဆိုရင်ကကြတော့ရွှေလေးတွေပဲစင်းရမှာတကယ်ပြောရွှေရပြီးရင်ရောင်စားလို့ရရောင်စားနေရှုံးမှာစိန်ကြတော့ကလေးအနေနဲ့စိန်ဝတ်ပို့ကြတော့နည်းနည်းလေးငယ်သေးတယ်အကြံပေးတယ်เนาะကျွန်မအမေစိန်တဲ့ရတော့ရွှေပဲရွှေပဲဝယ်ခိုင်းဩဒီလိုမျိုးလေးเนาะဒါဟွာလေးရင်နိုးလေးကလေးတို့ရင်နိုးတို့အဲ့လိုမျိုးကိုယ့်ရဲ့နာမည်လေးနဲ့လုပ်လို့ရပါတယ်ဟာအလှပြထားရောနော် PK ထုံးတာဟဲ့ဒီဒီဟာလေးပြပါအောင်ဒါလေးချစ်စရာလေးအာရွှေလေးနဲ့အေးအမုတ်တူပြရတူပြရအဲချဲလေးအဲ့ဘလောက်30ကျော်ပဲတဲ့ဟုတ်ပြီမှာ38ပါဟဲ့မဟုတ်ဘူးဟုတ်တယ်မှာလေ30နဲ့8000ဒါလေးကို900ကိုင်လုံးလေးရှော့ပြဘလောက်ကြ30နဲ့8000ဟဲ့လက်မဆုပ်ပြန်လိုပြနေအောင်ပြဖို့ကမပြောက်လက်မှာဆုပ်ပြအေးနင်တို့အဲ့လက်ကပတ်တာလက်လေးမှာပြချပါဦးနဲ့29,500ပဲကြာတော့မယ်နော်အဲ့လိုလေးရမယ်ပြောင်းပြောင်းလက်လေးပြောင်းလက်သေးလုံလားအဲ့နင်လက်ငါလိုပဲတော့ပုပ်ပုလေးပြင်းနေလက်ကချစ်စရာလေးငါလဲလုံမယ်ဟေးဖွင့်နေအောင်အဲ့ဘယ်ရနေပြေးအောင်ဖွင့်နေဖလမ်းမြတ်ဘလူပိတ်ရမှာလောက်ကြပါအောင်ပိတ်တော့ပေါ့ဘီရဲ့အဲ့လိုလင်းလဲလင်းလင်းလေးပေါ့ဟဲ့လောက်စွတ်ဒီပြန်ထဲလိုက်အောင်ခုနလိုက်လွင်လာတာဟာလေဒီမှာဟိုကြားဝတ်တွေလည်းရှိရယ်နော်ယောက်ျားလေးနှစ်ယောက်ဝတ်ဖို့အတွက်လက်စွတ်လေးပြပေးပါလားစင်တူစိတ်လေးတွေကဟုတ်ကဲ့မောင်လေးပြပေးမယ်နော်ဘလူမျိုးလေးလိုချင်လဲ GIA certificate လေးနဲ့လိုချင်လားဒါမှမဟုတ်ယူယူစိတ်ဝင်လေးနဲ့ပဲလိုချင်လားဓာတ်တန်းလေးရောဘလောက်ရှိလဲအမအဲ့လိုဟိုဈေးလေးလည်းချိန်ပေးမယ်လေဘလောက်တန်းလေးတွေကလိုချင်လဲจ้าลีเนี่ยเอาสิดูสรแล้วโหลนี่ซ่าละตาดิถ้าจ้าวุ่นลีเนาะดาลีสู28ตังค์กว่าเว้ยชื่อไอ้ตองซองอ่ะ28ตังค์กว่าถ้าจ้าวุ่นลีป่ะเว้ยสิ่งตะวินเนี่ยแหละชื่ออ๋อดิโลမျိုးแหละชื่อเนาะไอ้หว่าเฟตี้เนี่ยจูเนี่ยวันเสร็จลีไอ้โหลนี่แหละชื่อนะแกป่ะเลยป่ะมั้ย
နဂတ်တိပြမယ်နဂတ်တိဒီမှာဒီမှာစိတ်တွင်းစိတ်တွင်းနဂတ်တိရှိရဲ့ချယ်တွေလည်းရှိရဲ့ဝိုင်းတွေလည်းရှိရဲ့နှစွဲအတူလေးပြပါလားနှစွဲအတူပါအော်ဒီကူချီလေးပြကူချီကူချီကူချီဘာလောက်25တင်းသုံးတော့25တင်းသုံးတော့ဒီလိုမျိုးလေးရမယ်နှစွဲအကက်ဆိုရင်ဒီလိုလေးရမယ်ပြီးတော့ဟာလေးနည်းနည်းကအဲ့ဒါလေးရောအဒီရောလေးရောဒီဒီဒီအဖီလေးရောဒါလေးရဟွာလေးကဘာဂျူလေးကဘာဂျူလေးဂျူလေးဟွာလေးပတ်တယ်ဒါလေးက26သိန်းနဲ့တာဒါ26သိန်းနဲ့တော့ဒီက LV AV စတိုင်လေးပေါ့နော်25သိန်း5တာ25သိန်း5တာမှာဒါလေး10ဒေါ်လာရသေးတာဒါလေးဆို daily wear အဆင်ပြေဒီရောကဘယ်လောက်28သိန်း5တာ28သိန်း5တာအဲ့လိုမျိုး branded ပုံစံလေးပေါ့နော်ဒီလိုမျိုးလေးရရဲ့အမ်ဘီတော့ဘာရှိသေးလဲတီတီတီဟိုလေးဖက်ပြလေးဟုတ်မို့အေးငါးပြည့်တော့40 46.9 တောင်း46.9တောင်းအခုက900ခိုင်လို့ discount ရှိတော့ဒီတော်တော်ဈေးလျှော့လိုက်ရင်ကတက်တာအများကြီးတက်တာ9.7 34တိမမဝတ်တက်လက်စွပ်လေးတွေယော့ကျွန်မလည်းဝတ်တက်လက်စွပ်ဘယ်သူမှတော်မှာမဟုတ်ကျွန်မလက်တိုင်း27ယောက်ျားဆက်ကြီးဖြစ်နေဝါနေလို့ไอ้มาลาอาปิยุบมั้ยเดซันดีจอโอเคอ่าอภิกันรูดาสุดะกว่าเจ็ดตยาปี้ตัวละต้าลี่เยต้าลี่ล่ะกะลีลี่เจ็ดตยาปี้ตัวละกะลีลี่เยมิมิกว่าจมารุเยสายปี้มะซินจาดิโหลาแกไลจมาไอ้ปิสิลี่โหกะลีตั่วဆိုလို့ရှင်ဘလိုလေးအဆင်ပြေမလဲဆိုတာလေးကြပ်ပြီးမယ်เนาะกะลีตั่วရက်တရားပြီးต้าลี่ตั่วလက်ဆောင်လေးလုတ်ပြရလေးဆိုလို့ရှင်จมาတီชาလေးပြပြပါမယ်ရှင်ဒါတစ်ဖက်လဲခွဲอยู่ပါ15တိတ်ရွှဲပြဟိုအရှင်ဟိုလေဝဲကျင်လာလေးတွေ sign page messenger ကတော့မောင်းနေတော့ဘာပေါ်ရမလင်းတော့ sign page messenger လေးဟို sign page လေးအောက်မှာ print ထောက်ပေးတာရယ်နော်ဟိုဒီချိုးလေးလက်လာရယ်ဒါယောက်ျားလေးချိုးယောက်ျားလေးဟိုလေဟိုအောက်မှာ print ထောက်ပေးထားတယ်ရန်နာပီကေထုံးအဲ့မှာသွားပြီးတော့မှားလို့ရပါတယ်နော်ကျမတို့ရဲ့ page asset ပါ page အတူတွေရမ်းပေါ်နေလို့ကျမရဲ့ဟို sign my page ကနေကျမလွှင့်ပြီးတော့မှာ print လေးထောက်ပေးရပါရှင်အဖက်မှာပါရာလေးတီးခန့်ပေးပါအခုတော့ဘိုက်စာနေလို့လက်တီလဲတုံးနေပြီခဏနားတော့မယ်နော်ကျေးဇူးတင်ပါတယ်